ဖက်ရှင်စီးတီးမှာကြံငါးသောင်းမှုအထက်ဝယ်ယူပြီးပရီမီယံမှမှာကတ်တွေကိုရယူလိုက်ပါ Granty ရဲ့အတိတ်ဘယ်ကတော့လက်မပါတိုက်ခိုက်မှုလို့အတိတ်ဘယ်ရပါတယ် Color Empty The Hand Two Way ဖြစ်ပါတယ်ကရာတေနီးစနစ်ဟာဂျပန်မှာအစပြုခဲ့ပြီးယနေ့ခေတ်တကပါလုံးမှာကျယ်ပြန့်စွာကစားကြတဲ့ကိုလုံပညာရဲ့ဖြစ်ပါတယ်။ကန်တာ၊ထိုးတာ၊ကာကွယ်တာစတဲ့နည်းလမ်းတွေကိုသုံးပါတယ်။လက်မောင်းနဲ့ခြေထောက်ကိုအဓိကထားသုံးပါတယ်။ကရာတေသင်တန်းသားတွေကိုတော့ကာရာတီကတ်လို့ခေါ်ပါတယ်။အဲ့ဒီမှာအဆင့်တွေရှိပြီးကပတ်အရောင်နဲ့အဆင့်တက်မှတ်ထားပါတယ်။အဆင့်လိုက်ဆိုရင်အဖြူအဝါအစိမ့်အပြားအညိုနဲ့ကပတ်နှက်တို့ပဲဖြစ်ပါတယ်ကပတ်နှက်မှာမှာအစစ်တစဲတီရှိပြန်ပါတယ်တကယ်တမ်းကရာတေစတင်ရာဒေသကိုမှတ်တမ်းအတိအကျမရှိပေမဲ့အိုကီဝါမှာတော့အစောဆုံးမှတ်တမ်းရှိပါတယ်အစပိုင်းမှာသူဟာတရုတ်ကွန်ဖူရဲ့ဩဇာတရားမှုကိုခံခဲ့ရပါတယ်ဒါကိုဂျပန်စစ်တီတွေပဲလေးကျင့်ခွင့်ရှိပြီးအရတားတွေကိုလေးကျင့်ခွင့်မပေးခဲ့ပါဘူး20ရာစုလောက်မှာတော့ကရာတေကိုကျောင်းတွေမှာစတင်ပေးနေပါပြီ ဂျပန်ကိုကရာတေမိတ်ဆက်ပေးတာကတော့ဆရာကြီးဂျီချင်းဖူနာကာရှိပဲဖြစ်ပါတယ်သူဟာဂျပန်ကရာတေအဖွဲ့ကြီးဖြစ်ပေါ်လာအောင်ဖွဲ့စည်းပေးခဲ့တာဖြစ်ပါတယ် JKA လို့ခေါ်တဲ့ဒီအဖွဲ့ဟာသင်တန်းဆရာတွေကိုတစ်ကမ္ဘာလုံးကိုဆင်လွတ်ပြီးကရာတေပညာရဲ့ပြန်ပွားအောင်ဆောင်ရွက်ခဲ့ပါတယ်အခုအခါမှာတော့တကဘာလုံးကကျောင်းတွေမှာကရာတေကစားသူတန်းနဲ့ချီပြီးရှိလာပါပြီကရာတေရဲ့စိတ်ပိုင်းဆိုင်ရာအယူဆကတော့အာယုံစူးစိုက်မှုဖြစ်ပြီးစိတ်ခံစားမှုတယောက်နဲ့တယောက်ယိုသေမှုစတာတွေဖြစ်ပါတယ်ဖူနာကာရှိလာကရာတေဟာကာယပိုင်းသာမကစိတ်တက်ခွန်အားနဲ့ကိုကျင့်တရားကိုထောက်ကူပေးနိုင်ပါတယ်နောက်ပြီးဒီပညာရဲ့ကြောင့်ဝေဖန်မှုတွေကိုလက်သင့်ခံပြီးကိုအမားတွေကိုတီးမြင်ပြုပြင်လာနိုင်လိမ့်မယ်လို့ယူဆကြပါတယ်ကရာတေဆရာအတော်များများကတိုက်ခိုက်ရေးပုံစံတော်တော်များများကိုတီးမြင်သင်ကြားမှုကိုပြုလုပ်လေရှိပေမဲ့အချို့ကတော့ပညာရည်တွေကိုရှုထားလေရှိပါတယ်တကရာရာပီချန်ဆိုသူဟာတိုတီဆာကူကာဝါရဲ့နာမည်ကျော်တပည့်ဖြစ်ပါတယ်သူကအိုကီအာဝါရဲ့ကရာတေဖခင်ကြီးဖြစ်ပါတယ်အခြားနာမည်ကျော်တွေကိုကြည့်မယ်ဆိုရင်ကွန်ဘူရှိမတ်ဆူမူရာရာဆူဇူနီအဇာတိုစတာတို့ကိုတွေ့ရမှာဖြစ်ပါတယ်ဖူနာကာရှိဟာငယ်သုံးကခြူခြားတာကြောင့်ကရာတေကိုကျမ်းမာရေးအတွက်ကစားခဲ့ပါတယ်အဲ့ဒါကသူ့ကျမ်းမာရေးအတွက်အဆင်ပြေတာကြောင့်1920မှာကရာတေကိုဂျပန်တက္ကသိုလ်တွေမှာလိုက်တင်ကြားပေးခဲ့ပါတယ်အဲ့ဒီမှာပဲဒီပညာရဟပြန့်နှံ့လာခဲ့ပါတယ်နီရှိယာမာဟီဒီတာကာဟာ JAK ရဲ့ Brand of Rider အဖွဲ့ဝင်ဖြစ်လာပါတယ်အဲ့ဒီနောက် Karate Art of MD Hand Fighting ဆောက်ကိုထုတ်ဝေခဲ့ပါတယ်ရတ်ချက် Karate ကိုတည်အောင်မှုကောင်းစီတဲ့ဆရာကြီးတွေလည်းရှိခဲ့ပါတယ်အဲ့ဒီတဲကမှ Rajika Se Tadayuki Okazaki ချီဟန်ဟီရိုကာဇူကနာဇာဝါတို့ဟာအလွန်နမဲကြော်ပါတယ်အဲ့ဒီတဲမှာမှာချီဟန်ဟီရိုကာဇူကနာဇာဝါဟာတန်တန်းကိုရရှိထားတဲ့တက်ရှိထင်ရှားဆရာကြီးဖြစ်ပါတယ်ကရာတေနီစနစ်တွေဟာ TV ရှိုးရုပ်ရှင်တွေမှာနမဲကြီးပါတယ်ဒကရာတေကေ1984ဒက်ကရာတေဂစ်တူ1986စတဲ့ရုပ်ရှင်ကားတွေကတတ်တည်ပါနောက်ပိုင်းရိုက်တဲ့ကရာတေဂစ်ရုပ်ရှင်ကားမှာတော့ဂျကီချန်ကိုရိုင်တရုတ်ဆောင်ပေးခဲ့ပါတယ်ကွန်တင်တာရန်တီနိုရဲ့ကဲလ်ဘဲဒါကရာတေက2010စတဲ့ကားတွေကလည်းကရာတေနဲ့တဆိုင်တာတွေပါခဲ့ပါတယ်
ကရာတေဆိုင်ရာစာအုပ်တွေလည်းများစွာထွက်ခဲ့ပါတယ်။အဲ့ဒီတဲမှာ20 Guiding Principles of Karate, Karate Do My Way of Life စတဲ့စာအုပ်တွေဟာအတော်နာမည်ကြီးပါတယ်။ကရာတေရဲ့တိုက်ခိုက်နည်းတွေဟာရိုးရှင်းပါတယ်။အဲ့ဒီမှာကပတ်နဲ့အဆင့်ရဖို့9နှစ်လောက်လေ့ကျင့်ဖို့လိုပါမယ်။ကိုနေဟန်တာအကွက်ခင်းပုံစုကီတိုက်ခိုက်ပုံမှာဆိုရင် Belt Fist, Bottom Fist, Knife HandElbow strike စတဲ့နီးစနစ်တွေကိုလေ့ကျင့်ရမှာဖြစ်ပါတယ်။ဒါအပြင်အကနီးစနစ်တွေလည်းပါဝင်ပါတယ်။အကမှာတော့ Fall round house, back side thrust နဲ့ snap နီးစနစ်တွေပါပါတယ်။အခြားအကွက်တွေရှိပေမဲ့အခုပြောပြသွားတာကအခြေခံတိုက်ခိုက်နီးတွေပဲဖြစ်ပါတယ်။ကြောင်းတစ်ကြောင်းနဲ့တစ်ကြောင်းနီးစနစ်နဲ့ပတ်သက်ပြီးအနှဲငယ်ကွဲတာတွေလည်းရှိပါတယ်။ Karate ဟာကာယလေ့ကျင့်ကဏ္ဍမဟုတ်ပဲစိတ်ဓာတ်ပိုင်းကိုလည်းကြံ့ခိုင်စေပါတယ်။ကြံ့ခိုင်မှုစီကံနဲ့စိတ်ရှည်မှုစတာတွေဟာကရာတေမှာလိုအပ်ပြီးဘဝမှာရင်ဆိုင်ရတဲ့အခက်ခဲတွေကိုကြော်ဖြတ်ဖို့လည်းအထောက်အကူပြုပါတယ်။အာယုံစူးစိုက်နိုင်စွာနဲ့တိုးတက်လာပြီးကရာတေကစားသူတယောက်ဟာအရာကိုနှင်းစင်ဘဝမှာအသုံးချနိုင်မယ်ဆိုရင်တိုးတက်မှုတွေရှိလာမှာအသေးချာပဲဖြစ်ပါတယ်ခင်ဗျာ။